ပြောရမယ်ဆိုရင်တော့ live update ကတော့ကျွန်တော်ဖုန်းပြသွားတယ်ပေါ့ဗျာကျွန်တော်ဖုန်းပြသွားတော့ကျွန်တော်ရဲ့သတင်း promise ကကပိုက်နိုင်ခံရရပျောက်သွားတယ်ပျောက်သွားတော့ကျွန်တော်အဲ့ပျောက်ပျောက်ချင်းပဲကျွန်တော်နောက်တော့သွားဝယ်လိုက်တယ်ပေါ့ရှာလဲရှာမနေတော့ရဲလဲမတိုင်နေတော့ location တော့တိနေတယ်ထိုင်ကြည့်လို့လည်းရတယ် location ဒါပေမဲ့ကြည့်မနေတော့ဘူးပေါ့နော်ကြည့်နေတော့အဲ့တော့ကတော့ queen sand မှာရောက်နေသူကအဲ့မှာကျွန်တော်က problem နေရကျွန်တော်အရင်မှာနေရဲ့ queen sand မှာရောက်နေအဲဒါမဲ့လည်းရဲသွားတိုင်တယ်ဘာမှလုပ်မမှာမဟုတ်ဘူးဒီမှာ app store ကိုကျွန်တော်သွားမေးတော့ကျွန်တော်လုတ်ထားတဲ့ lost mode online တယ်ဗျာအဲ့ဒါအကုန်ပဲအဲ့ဒါအထံကုန်ပဲကျွန်တော်လုတ်နေတာအကုန်ပဲသူကဖုန်းထဲကိုလည်းဝင်လို့ရမှာလည်းမဟုတ်ဘူးဝင်မှာလည်းမဟုတ်ဘူးတဲ့ဘယ်လိုရောင်းစားဖို့ပဲသူတို့ခိုးတာပေါ့နော်ဆိုတော့သူတို့ကလည်းရဲသွားတိုင်ရင်လည်းဘာလုပ်ပေးမှမဟုတ်ဘူးဆိုတော့သူတို့လည်းသိရတာမပြောမနေတော့ဘူးသူတို့ကျွန်တော်လည်းမတိုင်နေတော့ဘူးဒီနိုင်ငံကအဲ့လိုတစ်ခုတော့ကောင်းပါရဲတယ်အဲ့ကျွန်တော်ဆိုတော့ဟိုအခုဒီရိုက်နေဖုန်းကတော့15 Pro Max ပေါ့နော်ဘာလို့အဲ့လိုအမြင့်ဆုံးဟာကိုပြန်လဲလိုက်တယ်ဆိုတော့တိတ်မကွာလို့ပေါ့ဗျာဈေးကတိတ်မကွာတော့ကျွန်တော်ဒါပဲကြည့်လိုက်တယ်ဆိုတော့ကျွန်တော် 15 Pro Max ဘာလို့လို့ရလဲဆိုတော့ကျွန်တော်ထပ်ပြီးတော့ဒီတစ်ပတ်ကျွန်တော်ကြည့်ကြပြီးတော့ Daily Vlog ဆိုင်အခုတော့လည်းထူးခြားတာကိုပြောပါဆိုရင်တော့ဗီဒီယိုအခု record လုပ်နေတဲ့ lens သုံးခုကိုတို့ဗီဒီယို record လုပ်နေတဲ့ lens သုံးခုကိုတို့ change လုပ်ရတယ်ဒါဆို white အရင်တော့အဲ့လိုမရဘူးဒါဆို1 2 3 lens ချိန်မြားဟာလေးအကုန်လုံး change လုပ်ရတယ်ဘုန်း record လုပ်နေရင်လည်းရတာဗျာအရင်တော့ဆိုလိုလိုမရဘူး record ပိတ်ပြီးတော့မှ lens ကိုပြန် change ပြီးမှလုပ်ရတာဘုန်းဆိုတော့ဒါဆိုအခုကျွန်တော် white ဖြစ်သွားပြီညိုင်နေနေ camera သုံးခုကိုအဲ့လိုဟိုဘာမှ record ကလို့ပိတ်ဆံမှာမ change လုပ်ရတယ်ဗျာတူလားအဲဆိုအဲ့ဒီခုကတော့ကျွန်တော်တို့တော်တော်လေးအသုံးဝင်ပါတယ်တော်တော်မိုက်ပါတယ်အဲ15 Pro Max ကြောင့်မဲလား version update ကြောင့်မဲလားတော့ကျွန်တော်လည်းမသိပါဘူးဒါပေမဲ့တော်တော်မိုက်ပါတယ်ဆိုတော့ဒါတော့1ဒါ2ပြီးရင် 0.5 မဟုတ်ဘူး sorry 5ပေါ့နော်ဆိုတော့30ဇုံကပိုကောင်းသွားပါတယ်15 Pro Max ဆိုတော့ဒါ 0.5 ရှေ့ဒါ 0.5 1 2 5 အဲ့မှာ digital cropping နဲ့ဆက်ပြီးတော့ဆွဲလို့ရသေးတယ်ပေါ့နော်ဆိုတော့ဒါတော့တော့ပိုက်ပါလေဆိုတော့ကျွန်တော်တို့အလုပ်သွားနေပါတယ်ကျောက်တော့မှာပေါ့နော်ဆိုဟိုတော့ရတယ်ဆိုတော့ဒီနေ့ည12နာရီလောက်မှာကျွန်တော်အေးရအောင်အဲ့ကြောင့်ပြန်ကြည့်ကြတယ်ကျွန်တော်ပြန်ရှာလိုက်အောင်ဆိုတော့တော့ပြီးပါပြီအိမ်ပြန်တော့မယ်ပါဗျာအာဖုန်းခိုးခံလိုက်ရတော့ပတ်စံတော့တကားနေကုန်သွားတယ်ပေါ့ကုန်သွားပြီးတော့ကျွန်တော်အရင်တော့ဖုန်းလေးကိုလည်းတကယ်ကြိုက်တယ်ဗျာတူလား ready လည်းမဖြစ်သေးဘူးကျွန်တော်လဲဖို့လीလဲဖို့ ready ဖြစ်ရင်ကျွန်တော် 15 ထွက်တယ်ကဝယ်တယ်လဲလို့လည်းလွယ်တယ်လीဒီမှာပြီးတော့အဲ့တုန်းကဆိုလို့ရှိရင်ဖုန်းကို trade နေပေးတယ်လို့ရှိရင်ပိုလွယ်တယ်ပေါ့နော်ဒါပေမဲ့ကူကကြတော့ဟို trade နဲ့ပေးလို့များတော့ဒါပေမဲ့အခုရှိတာကအဲ့တုန်းကလဲလိုက်ရင်တော့ခိုးခံလိုက်ရတဲ့ဖုန်းက15 Pro Max ဖြစ်သွားမှာပေါ့နော်အခုကတော့ 13 Pro Max ခိုးခံလိုက်ရတယ်ဆိုတော့အဲ့လိုရှိပါတယ်ဆိုတော့အခုအိမ်ပြန်ရောက်နေပြီကျွန်တော်ကပုံမှန်ပေါ့နော်အခုက vlog မရိုက်ဖြစ်တော့ဘူးလीကျွန်တော်မရိုက်ဖြစ်တော့ဘူးဆိုတော့ပုံမှန်ကျွန်တော်ရဲ့ live time ကဒီအလုပ်လုပ်တယ်စာလုပ်တယ်ပြီးွားရင်TV ထိုင်ရှိရယ်ပြောလို့ရှင်ဘီယာထိုင်တော့တယ်ပြောလို့ရှင်နောက်နေ့အလုပ်ပြန်သွားတယ်ဆိုနားတဲ့3ရက်ကလည်းဆိုတပတ်မှကျွန်တော်4ရက်လောက်လုပ်တယ်3ရက်နားရပြီအဲနားတဲ့3ရက်ကလည်းအဲ့လိုပဲလဲနေတာအဲ့လိုပဲကြောင်းရှိရရက်ကလည်းရှိစာလုပ်ရင်းနဲ့လုပ်ပြီးရင်အဲ့ရင်လည်းအိပ်ပျော်သွားဗီဒီယို vlog ထားရမယ်လို့စဉ်းစားလိုက်တိုင်းရိုက်ရှင်တာရိုက်ရှင်တယ်လည်းမရှိပြောကြတဲ့စကားမရှိစိတ်ကလည်းညစ်အရှိရပြီးတော့ဒါပဲ live update ဒါကဘယ်မှာဒီကဲမှာ homeless ရောက်ပါလဲအစည်းအဝေးလည်းညံစောတယ်ဆိုတော့ကတည်းကချင်းတာဘာကတည်းကလည်းဒီကူနဲ့ရှင်းလိုက်ကြည့်ဆိုတော့ဒါ iPhone15 Pro Max ရဲ့လိုးလိုက်ပေါ့နော်ဒါဆက်ကြတော့ရှိမှဆိုလို့ရှိရင်မောက်မဲနေရပဲမောက်မဲနေရပဲလမ်းမီးကအဲ့လိုနည်းနည်းပုစီလေးပုစီလေးပဲရှိအောင်နော်ကျွန်တော်တို့အခုဖုန်းကိုမပြင်ရတော့ဆောက်တော့ဘယ်လိုနေလဲမသိဒ
တခုရှိရတော့တော်တော်ကြီးကို event ဖြစ်သွားတယ်ဆရာဘယ်လိုလဲဆိုတော့ဗျာ13 pro max ကနေပြီးတော့15 pro max ကိုပြောင်းတော့ပြောနေတာ line up ကတူတူပဲ line up ဖြစ်တူပဲဗျာ model ကနှစ်ခုခုံသွားတော့အဲ့လိုမျိုးဘယ်လိုပြောမလဲကျွန်တော်ပုံမှန် iPhone တွေဘယ်လောက်လုံးဘယ်လောက်ထိလုံးနိုင်လဲဆိုတော့သိရဗျာဆိုတော့ဒီဟာကြီးကကျွန်တော်ထင်တာကလည်းပိုများတယ်ထင်တာကတော့အဲ့လိုမျိုးတနည်းပုံမှန်ဆိုတော့ရခဲ့ satisfaction နဲ့ပို့ပြီးတော့ကျွန်တော်လည်းပို့ပြီးတော့ရတယ်ဗျာဒီဟာကြီးကပို့ပြီးတော့ solid ဖြစ်တယ်ဒီက quality ကြီးကဒီကျွန်တော်ဥကိုင်းတဲ့ phone ရဲ့ quality ကဆိုတော့အစားဒီအပိုင်းကျွန်တော်စဉ်းစားပြနေတာကျွန်တော်က ZVE 10နဲ့စိတ်မနဲ့ရှိရည်ဆိုတော့မကြိုက်ဘူးမဟုတ်ကြိုက်တယ်ဒါပေမဲ့ဟို vlog ရိုက်တာကျွန်တော်ရိုက်တဲ့ပုံစံနဲ့အဲ့ဟာအဲ့ဟာကြီးဆက်လက်ကြည့်ဟဲ့အဲ့လိုမျိုး opposite ကြီးဖြစ်တယ်မဆိုင်ဘူးတော့ပေါ်ကြီးကအလေးကြီးပဲကြိုက်နိုင်လေးကြီးပဲပြီးတော့ဟိုရိုက်ပြီးွားအခုဆိုဗျာကျွန်တော်ပြောစရာစကားပြီးွားလို့ရှင်ဒီကဖုန်းဆိုလို့ရှင်ဘတ်ဆို recording ကောက်နေလိုက်ပြီးအိတ်ကတည်းကောက်ထည့်လိုက်လို့ရကျွန်တော်ဘေးဘောင်းကြီးခဲ့တယ်ဟိုကြီးဘယ်နောက်တော့ထားလို့ထားမှမသိဘူးအရင်ကနုတယ်ရတယ်ဗျကင်မရာဆိုတော့ဘယ်လိုမျိုးဆိုတော့ဟိုစတေးရှော့တွေရိုက်မှာပဲရှင်ပြည်ရတယ်ကတော့အဲ့မြားပြီမောလိုက်ညင်းကြောက်တယ်မစားတာပြင်းပါညောအိမ်သားမှာအဲ့ရက်ကွန်းတကောင်ရှိရဲ့တဲ့ကျွန်တော်ခါမလို့မသိဘူးဒီကကျွန်တော်အိမ်အနောက်ထဲမှာနေတာတဲ့အနောက်ကတစ်တင်မှာနေရလို့ပြောတာပဲအုံးမှာဆိုရင်ဒီတတင်းပေါက်ပေါက်ဆိုရင်ခြံစည်းတို့တောင်းမှာလာထိုင်နေတဲ့ဒီကကျောင်းတို့မှာဒီမိုင်ဘောင်းတွေကိုလာပြီးတော့မှုရဲတဲ့ရက်ကွန်ရက်ကွန်တခါမှကျွန်တော်တို့ဒီလိုတော့ဖိရမယ်တော့နဲ့ airport နဲ့တွေ့တာအဲ့တော့ air tag ွဲတယ်မလို့တော့တော့ပြောင်းရဲဘောကိုတက်ပေးလိုက်ရကဲကဲနောက်နေ့ရောက်နေပါပြီမနေ့ကကျွန်တော်အိမ်ပြန်တော့ဗျာအိတ်ဝါတယ်ပေါ့အိတ်ဝါတယ်မဟုတ်ဘူးပေါ့စားပြီးတော့အိတ်တယ်ပေါ့အိတ်တယ်လည်းမရဘူးလေညတနာရီခွဲနှစ်နာရီတော့ဖြစ်သွားတော့ဒီမှာအမ်းကြောင်ကျွန်လဲဆိုတော့ဒီနေ့ကတော့ Friday ဆိုတော့ညပိုင်းကျွန်တော်လုပ်ရှိတယ်ဆိုတော့မနေ့ကကြာအပြေကကျွန်တော်ပုံမှန်လုပ်မရှိဘူးဒါပေမဲ့ကျွန်တော်ရဲ့မနေ့ပြန်စကဲဂျူနဲ့တခြားတရားနဲ့ကျွန်တော် trade လိုက်တာဆိုတော့သဘောကမနေ့ပြန်ကျွန်တော်လုံးမရှိဘူးပေါ့ဗျာမနေ့ပြန်စားမနေ့ရလုံးလိုက်တာပေါ့ဆိုတော့အခုကျွန်တော်သွားလိုက်ပါမယ်ဒါဒီလူကလေကျွန်တော်တို့အလုံးလုံးမဲ့နေဆိုလို့ဒါဒီလူကရမ်းကောင်းတာသာယာအာပြောလို့ပြောပြင်သွားခြင်းရတယ်ကျွန်တော် day off တွေဆိုလို့ရှိရင်တော့မိုးရေရွာပြီးအဲ့ဒီထိုင်းဝိုင်းလေမှာသွားလို့ပြန်တယ်အိမ်ပြင်းရှိပါနေပြောင်းအိမ်ရှိပါဆောက်ချာလို့ပြန်တယ်အဲ့လိုမျိုးအရန်ချစ်ဖို့ခေါ်တာပေါ့နော်အဲ့တော့ကျွန်တော်ရာသီဥတာယာရင်းနေပြီးမှာကျွန်တော်ပြောသွားလို့လိုက်ပါဦးဆိုတော့ကျွန်တော်ပြီးသွားပြီအိမ်ပြန်နေပါပြီအာဒီနေ့က7နာရီခွဲသွားပြီနည်းနည်းတော့နည်းနည်း busy ရပေါ့နော်ဟို Friday ဆိုတော့ busy တာပေါ့noise cancellation เนี่ยสภาพပြောတယ်တမျိုးကြီးဆိုတော့အေးခုနကလုံးပါသလားအဲ့ဒီအော်ဒီနေ့ sorry ဟိုဆန်စပင်လာပါလေသူเนี่ยခဏခဏတွေ့ကြတော့ဒီလိုတမန်အဲ့လို side regular တယောက်လိုပဲဖြစ်သွားတယ်ဆိုတော့ခုနကလုံးပါအဲ့လိုမျိုးအမှချိန်မှလည်းနဲ့တွေ့တော့နေရအောင်စဉ်းစားနေနေဗျာဟောအဲ့ရည်ချင်တာပါနော်ဘာလဲဆိုအဲ့တော့အာကျွန်တော်ဟပြောလိုက်ကြပြောချင်တာကဗီဒီယိုထဲမှာဗီဒီယိုကြီးကျွန်တော်ရိုက်လိုက်တယ်ဗျာအာကျွန်တော်ဓာတ်ပုံရိုက်မယ်ဆိုပြီးဗီဒီယိုကြီးဖြစ်သွားတာဗျာဗီဒီယိုနှိပ်လိုက်ပြီဗီဒီယိုနှိပ်လိုက်တော့အဓိကပြောချင်တာကဟို I love your video ဒါမှမဟုတ် I love your vlog ဆိုပြောချင်တာဒါပေမဲ့ I love you ဆိုပြီး YouTube တော့ပြောတော့ဟိုကလည်း I love you too အဲ့တော့ဖြစ်ချင်တော့ကျွန်တော်ကသတိမထားမိဘူးကျွန်တော်အဲ့ကျွန်တော်ဗီဒီယိုရိုက်ပြီးသတိမထားမိကျွန်တော်အဲ့နဲ့အဲ့ဗီဒီယို my day တင်လိုက်တော့story တင်လိုက်တော့ဟိုအလောက်ကတယောက်ကပြောတယ်ပြပါလို့တဲ့အလောက်ကတယောက်ဆိုကျောင်းကျောင်းကိုဘောက်ကသူကသူက main ကလေးအဖြူသူကမင်းပါလို့တဲ့သူ့ရဲ့မင်းက I love you လို့တောင်းကြလိုက်ကြလဲအဲ့ဒါလည်းစောရကြီးရတယ်လေတိတာအဲ့တော့ကျွန်တော်တိပါဟာဟုတ်လို့လားဟုတ်တယ်တဲ့အဲ့ဒါဟာရှစ်တော့ပြန်ကြည့်ကြည့်ရော
ုတ်တယ်တကယ်ကျွန်တော် I love you ဆိုပြီးတော့ပြောတာစာစာအဲ့ဒါယူဒီချိန်မပြောင်းပြန်စဉ်းစားမိနေကျွန်တော်အဲ့ဒီနေရာကျွန်တော်သိရတယ်ခါလေးခါလေးအန်ကိုကူလာဆိုတော့အိမ်မင်းကတွေ့ရတယ်ရှိကျွန်တော်အဲ့ဟာကြီးကြောက်ကြာ So Friday night Soho ပညာတော့ပြန်မူးမားနေတယ်ပမာရေးတော့ရှုပ်နေတယ်I hope it's in a nice hotel ได้ครับไปส่งซวยเลยโอเคโลไลมาน่าเดี๋ยวจะไปเนาะมาพี่ Nice hotel ได้ครับฮะโอเคดิตัวชื่อ Nice hotel เนี่ยยัดชื่อก่อนนะเนาะจะลองขึ้นไปเลย15 inch โอ้เอา15 x 15ก็ဘာလဲလိုင်းအပ်ပေးဆိုလို့ရှိရင်ဒါဆိုကျွန်တော်ဖုန်းကူးခံလိုက်ရပါတယ်ဒီဘက်မှာပါတယ်ဖုန်းကူးခံလိုက်ရတော့အဲ့ဒါဖုန်းဝင်လိုက်တာနော်ဖုန်းဝင်လိုက်တာမဝင်လို့လည်းမရဘူးဒီမှာဝင်ရခါမှာကိုယ်ပရိုမတ်စ်ပဲကပ်ချင်ရကျွန်တော်ဖုန်းကူးခံလိုက်ရတယ်ဘယ်တိုင်းဖုန်းကူးခံလိုက်ရအဲဘီဘတ်ဒီမနိုင်ဘူးဝင်ရမနိုင်ရကျွန်တော်ဒီတော့ပြီးတော့ကျွန်တော် BNH photographphoto bag photo shop no photo shop photo shoot oh photo store oh wow bnh photo သူ site name bnh photo oh အဲ့ဒါတော့ဖြစ်ပါလေညမှာပါဘာညမှာပါဘာကြည့်ရအဲ့ဒါညတော့ဖြစ်ပါလေဟိုကျွတ်တယ်oh ဒီလည်းမနေ့ဟင်တော်လည်းမချတာကြည့်ရကြည့်ယူလာလေးဆုံးတော့ကြည့်ရကျိုးနေအောင်ငါထူလာရဟုတ်တယ်我有你請你來這邊沒有很不順的阿舅們站在馬來山高站的端點。那那呢別那那。看我累的。馬來山高站放了。怎麼地一點。哎呀呀呀呀。就是。那是在後面站的。再来一点，再来一点。七八用的。变臭腐。因为毛泡白，也毛。让你钓鱼呢，大爷。马鱼啊鱼。咸的。啥的？啥的？你改咸改没得说了，妈的。我改哪样？这是好的 spicy frog 这样的高麻吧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 高你真的假的？你露露就要了。我厉害。我也是。哎，也是，哎，等等，阿达你也差不多。干的对不对？干的，干的，哎，干的。哎呀，那嘛，刚毕业老师。你眼睛啊，我来，不好。啊，也好点。那个，少年面的有意思。少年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 。Thank you.
いただきます。谢谢。これで運は。あ、fuck。これやばい。ライブは。なんかいい風で海はシット。パリ何やねんみたいな。あれ何も来ない。フィード。あれも来ないから風で海でままだ。あれでも来我真的不爱买的，我都老干嘛？你看你羊毛啥都能穿。厉害的。味道高呀。完了，我还得去当那个外卖买了，什么意思？完了，我嘛多少都要，就这样子过来，都弄下来不会不弄，阿拉不买，阿拉不弄。你过不去要是吧？嗯。不然我明儿我就压哈。在哪里啊？东山的李姐被叫完嘞，谢谢。ဆိုတော့ဒီနေ့ကျွန်တော်အိမ်မှာတရားလုပ်ဖြစ်ပါတယ်ခင်ဗျာခုနကဝမ်မာလာချောင်းတော့စားပြီးတော့ကျွန်တော်ပြန်လာရပါတော့ပြန်လာပြီးတော့ငငယ်ကကျတော့သူ့အတော်ရဲ့မွေးနေ့တော့ပါတယ် Brooklyn Tail သွားတယ်ကျွန်တော်ကတော့အိမ်မှာတရားလဲစားလုပ်နေပါတယ်ဆိုတော့အကူကတော့စားလုပ်ကြရအလုံးပြီးသွားပြီပြီးသွား assignment တွေလည်းတင်ပြီးသွားပြီစားဗျာဘယ်လိုလဲဆိုတော့တခါလုပ်လို့ရှိရင်အလုံး၄ခါ၄ပါတာတခါရင်လုပ်ပါကျွန်တော်ကတခါရင်အဲ့လိုလုပ်တာအခုဒီ semester ပေါ့နော်အရင် semester တုန်းကကျွန်တော်အဲ့လိုမလုပ်တွင်နဲ့အဲ့လိုတဘာသာတစ်ခါပေါ့နော် deadline နေ့တည်းဟာပြပြသေးတော့ကြောင်နေပြောက်ပြီးတော့အဲ့မှာတစ်ချက်တိုင်မင်းအောက်သွားနေအကောင်တိုင်နေပတ်ကုန်အဲ့လိုမျိုး grade တွေကျကုန်နော်ဆိုတော့အခုကျွန်တော် grade ပြန်တင်ရပါမယ်ပြန်တင်ရမယ်ဆိုတော့အခုကတော့ဘယ်လိုလုပ်လဲဆိုတော့ကျွန်တော် Monday ဆိုလို့ရှိရင်အလုပ်က၄နာရီပြန်ရောက်တယ်အာပြီးသွားလို့ရှိရင်8တယ်8ပြန်တယ်အဲ့ Monday တည်းလုံးတစ်ပတ်စာစာရေးလုပ်ပါတယ်ပြီးသွားလို့ရှိရင်အာကြာတာပြေးနေရကျွန်တော်ရဲ့ day off ပေါ့နော်အလုပ်လည်းမရှိကြောင်းလည်းမရှိအဲ့နေ့ကျတော့ရှင်အားလုံးကိုပြန်ပြီးတော့ check ပါတယ်ဘာတွေကြံခဲ့တယ်ဆိုတာပြန်ကြည့်ပါတယ်ဒီဘာသာရမှာလလူလဲဟာလုပ်တယ်ပေါ့ဗျာဆိုတော့အခုဒီကြာတာပြေးနေရကျွန်တော်ကအလုပ်လုပ်လိုက်ရတယ်အလုပ်လုပ်လိုက်ရတော့ကျွန်တော်မအားဘူးမအားတော့စနေနေ့ဒီနေ့ဖြစ်တဲ့စနေနေ့ကကြာတာပြေးနေစာတွေအားလုံးတုတ်တယ်ဖြစ်မယ်ဆိုတော့အချိန်နေကြာတာတော့လေဘယ်လိုဖြစ်လဲဆိုတော့ပြောစရာဆိုတာဘယ်လိုပြောမလဲဟိုအရင်တော့ဆိုလို့ရှင်ကျွန်တော်လာမေးလို့ရှင်ဗျာအဲ့လိုပတ်စံကြောင်းတက်ရင်လည်းလုပ်ပြီးတော့ပတ်စံလောက်လာဆိုရအောင်ကျွန်တော်လောက်တယ်လို့ပဲဖြေတယ်ဗောနော်ဆိုတော့ကြာလာလေးပိုတိလာတဲ့ခုကကြတော့စားပိုများလာရင် pressure ပိုများလာရင် pressure ပိုများလာရင်အလုပ်သွားတာပိုပြီးတော့စိတ်ညစ်ဆဲကောင်းတယ်ဘယ်လိုပြောမလဲအလုပ်သွားတယ်ပြင်ကြောင်းတက်တယ်ပြင်အလုပ်ပြန်သွားတယ်ဆိုတော့လူကဗျာဟိုဘယ်လိုပြောမလဲကျွန်တော်ဆိုလို့ရှိရင်အဲ့လိုမျိုးကြာပြီးနေ off ထားတော့ဆိုတော့အဲ့လို off မှာတော့မှလူကမနာရအောင်ပြောတယ်စိတ်ကားတိမလားအလုပ်ကြီးရောက်လိုက်ဒီဘက်ဒါတော့မှအလုပ်ကတော့ကျွန်တော်တို့လိုမျိုးဒီလိုဘာညာအိမ်ကြီးပါလာတဲ့အလုပ်မျိုးမဟုတ်ဗျာဆိုင်ရထွက်လာနဲ့ပွဲပြီးသွားရအလုံးခေါင်းနဲ့ထုတ်လိုက်လို့ရအဲ့လိုအလုပ်မျိုးတော့မှာပဲတင်မှာရှိရဗျာတော့သူအဲ့လိုမျိုးအလုပ်ကြောင်းနေပါလေညာကျွန်တော်တို့မန်နျူတွေဆိုအများနဲ့ကြည့်နေရပါဘောဒီဘက်ဆိုလို့ရှိရင်ငါကကျွန်တော်တို့ဆိုင်မှာငါအဆုံဆုံးအပတ်အဲ့လိုမျိုးဆိုတော့ရှောက်ကြည့်နေရပြီးတော့အကြောင်းကလည်းကြောင်းမလို့ဘောနော်အဲ့လိုမျိုးဆိုတော့ကြာလာရင်လောက်လာဆိုတော့မလောက်ဘူးလို့တော့မပြောဘူးလောက်လေဒါပေမဲ့လူ pressure ပြတာပေါ့ဗျာတင် pressure ပြတော့စာကောင်းကောင်းလုပ်လို့မရဘူး grading ထိရပါဒါပဲဆိုတော့ညာတော့အဲ့ဒါပဲဆိုတော့ကျွန်တော်အခုညနေပတ်ဆိုတော့နည်းနည်းလူကပြင်းတယ်လို့အိတ်ချင်တယ်လို့ဖြစ်နေတယ်နော်ဆိုတော့ကျွန်တော်ဒီနောက်မှာ grocery ဆိုင်မှာကျွန်တော်ထွက်ပြီးတော့မဟုတ်တော့ပဲလာမယ်ငငယ်လည်းမရှိပြောင်းပြန်ရောက်ရင်တော့ကျွန်တော်သမင်းဟုတ်တယ်ရမယ်သမင်းဟုတ်တယ်ပြီးတော့အိမ်ရှင်းတာရတယ်ကျွန်တော်မှားလိုက်ဆိုတော့အိမ်ရှင်းတာပါလေအိမ်ကတော့ရှင်းပြီးပါပြီချောမရှင်းရတယ်အကြမ်းမြင်ရှင်းပြီးပါပြီအချောမရှင်းရတယ်ဆိုတော့အခုတော့ကျွန်တော် crossy သွားလိုက်အောင်ဒါဒီလူတို့ကြီးရဗျာမမိုက်တဲ့လားကြည့်ပါဦးမိုးတွေတဲပြီးတော့
ဒီနားကပုံမှန်ဆိုလမ်းမေးသေးတယ်ရှိတယ်ဒါပေမဲ့ဒီမှာလမ်းမေးသေးတယ်မရှိကျွန်တော်အိမ်ကဟိုနားမှာအဲ့မီးတိုင်အောက်ကဟိုမှာမီးတဲ့တိုင်အောက်ကကျွန်တော်ဒီမှာ right edge ရှိတယ်ဆိုကြည့်တာမယ်ဘာရရှိတယ်လို့ရင်းဆိုဆိုအခုကျွန်တော်ပြန်ရပါပြီပြန်ရပြီးတော့မှာကိုယ့်ဘက်ဖလော့ကြည့်နေကြပါလေဆိုတော့ခုနကဘာတွေဝယ်ခဲ့လဲဆိုကျွန်တော်ပြအောင်မယ်ဒါမာဘယ်ကိတ်ပါမာဘယ်လာကိုမေးဟဲ့ဒါလည်းဝယ်တာပါပြီးတော့ကျွန်တော်တကယ်ကြီးကောင်းတရားအောင်ကျွန်တော် recommend လုပ်ထားတဲ့ဘီယာပေါ့နော်ဒီယာပါဒါလည်းဝယ်ရပါတယ်ဆိုတော့ကြည့်ရတော့တော်တော်ကောင်းပါလေဘီယာတော်တော်ကောင်းလာတော့အပြော့သားပေါ့နော်ပြော့သားပြော့နည်းနည်းဈေးပူကြည့်ရတယ်တခြားဟာလည်းဈေးပူကြည့်ရပေါ့နော်ဆိုကောင်းတယ်ဆိုဒါပေမဲ့ကျွန်တော်ငငယ်ကိုထိုင်ဆောင်နေရပါတော့ငငယ်လာမယ့်ချိန်ထိုင်ဆောင်ပြီးတော့ကျွန်တော် YouTube တွေပဲကျွန်တော်စာလေးလုပ်ပြီးသွားပြီဆိုတော့ဗျာအာအေးစေးကျွန်တော်ဆောက်ပြီးတော့ YouTube ကြည့်လိုက်ပါအောင်မယ်မာဘယ်ကိတ်အန်ဘောက်ဆင်းဆက်လို့လေမကားလေးပေါ်လေးချိန်လို့မရတယ်ဘန်ရှဲဒါတော့ကျွန်တော်တကယ်ညီမန်းလူခဏခဏဝယ်စားကိတ်ပေါ့နော်အေးမလေးကိကလာစားလို့တော့တော့တွန်းနေပါငငယ်တော့ပြီးတယ်အဲ့ဒါကွာမင်းနေရကွာအော်လက်ဆောင်ဟာခုပေးရခုပေးရအော်ပုံစံလေးမတူပြတယ်အာအေးဒီထဲမှာပါပါလားဒါကြီးထည့်လိုက်ပါဦးပိုက်စားနေတော့ဆွဲပြီးဆာဒီမှာပြင်တော့ဒီမှာတော့ဒီနေ့ကတော့7နာရီတော့လောက်ရမယ်လောက်ပါ level 7ပေါ့တော့ကျွန်တော်လုပ်ကိုရောက်နေပြီဒါပေမဲ့စောနေသေးလို့ရာစီစံထိုင်ဆောင်ကျွန်တော်လုပ်ပြီးပါပြီအင်ဂျင်နီပါပြီအာဆောင်ရမ်းပင်မနေတာကောင်းကြီးကိုက်ပြီးရောလို့မူးလဲကျန်တဲ့လိုမျိုးကြီးဖြစ်နေတယ်ဘလို့ဖြစ်တာလဲမသိဘူးမျက်ခုံးကြီးတွေကကိုက်ပြီးတော့သွေးတိုးသလိုလိုဘာလို့လို့လဲဘာများမှားသွားလို့လဲဘယ်လို့မှလဲဆူရှိပဲစားတာတော်တော်ပင်ပန်းတယ်မနေ့ကျရင်9နာရီထားအောင်ပါဒီနေ့ကဒေဗယ်လောက်တာနော်12နာရီလောက်ရောလားမနေ့ကျရင်9နာရီကျန်ထားចောင်းသွားအောင်ចောင်းပြီးွားရင်အာ2နာရီတော့အဲ့ဖို့အချိန်ရှိတယ်ပြီးွားလို့ရှိရင်လောက်ပြန်လာအော်လမ်းရှစ်ပေါ့နော်ပြီးတော့မှ4နာရီကျတော့ชินายควายบ่าจองตั๋วไล่บ่าชาดิวรุอะตลอดซู้บ่าเดยันเอบ่าเลไตเลยันไตบิตลอดเอบ่าเซเซเอยีมัวบ่าวซุมาเอดาตะเมียนซอจองพี่บ่าจองตั๋วไล่บ่าအလုတ်က၄နိုင်ပြီမှာ၄နိုင်ချင်ပြန်ပြင်မယ taya ye inga ni de ni chi ba de ya no chana ngeng ye chana u chang twa de ma na so so si pi yo a yan pa pa ya sa ne ne ni le ba ya ha au ka ho wa ni o da lo tin mo ji tin ne wa mango ni eh mai chang da da ne chang da da ha iphone 15 ya sao yan ma phi de song swain so chana lo aku di maLens camera lens lane ဖြန့်ပြီးတော့ဖြန့်ကြာဒါအရှင်တို့ထုံချပါအဲ့ဒါလည်းဒီမှာတော့လည်းဒီကအဲ့ဘယ်ဒီထက်ပြန်ပြီးပါလားဟဲ့
ောင်းတယ်နော်အဲ့ဒီကြီးကြားပါလေဘောလုံးဝရပ်ဝင်ဆဲလာကမစားနိုင်တော့ကဲကျွန်တော်နေ့စားပြရပြီအိမ်သားတယောက်တန်းရောက်နေဖြစ်ပါလေအာဒီနားမှာဘာပဲဒီလာတာလားဘာပဲဘာပေါ်ဘာလို့ဒီလာတာလဲဟုတ်ရတော့သွားမှာดิ๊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 1 2 3 4 5 6 7 8 9 10 10 right exactly how I do it how I make your mother ji ไอ้บ่าเรามั้ย